နရီဇရာရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရီဒေနေ့2024ခုနှစ်နိုဝင်ဘာလ20ရက်နေ့တောက်ကရနီညာစဖာရှိုင်းနာရီရဲ့ရှိန်မှာနရီဇရာသတော်ဌာနကနောက်ဆုံးရရှိထားတဲ့သတော်တီကိုအကြံမရင်းတော့ခင်ကတာဝန်ယူတောင်းစားပြီးလောက်ဖိုက်ပါရီဒီနေ့မှနောက်ဆုံးခဲ့ရဖို့သတော်တီကတော့ခါတောင်ကုန်မှုထားဆိုင်ကောင်စီတဲနောက်ဆုံးလှဟရီဆိုရတဲ့တော့ကွန်မှုနေကကြောင်းတော်ရောဆိုင်ကောင်စီယာရီရဲ့ထိုင်စခင်းကိုအေအေကတင်ပိုက်ခါရီဆိုရတဲ့တော့နင်ငါဖဲရီလောင်ခနိုင်စီကိုအီအီကဘွန်ဂလာဖာကိုပရင်လို့လွေပောင်ပီရဲခရီဆိုရီတဲ့တော့ပါဝော်တခါစိမ့်ဝါစားဖို့ကောင်းရီတဲ့တော့တီကိုနားဆွန်ခဲ့ရဖို့ဖိုက်ပါရီတောင်ကိုမှုထမနီရာယူထရီဆိုင်ကောင်စီတဲ့ဆိုအာရာခတိတို့အီအီကဝန်ရောက်စီနောပုဇော်ကိုစိုးရင်ရဲတော့နဲ့ညာကခမှုထကနေဆုတ်ခွာလာခဲ့ပြီလို့တောင်ကိုဒေတာခဲ့တီကပရောပါရီကိုင်ရီတန်ထားမှာတိုက်ပွေးဖရိုက်ပေါ်ပရိကေနောက်ဆိုလာရီဆိုင်ကောင်စီတဲဆိုတောင်ကိုမြို့ထေကမောမောရွှေဆိုင်ဂူတာကျောင်းကေဘောစားပင်တောင်ကိုဟော်တီဥထွဲ့ရွှေတိုင်းရူမတဲဆွေနေရာယူထားပရိနောက်ညာကနိုဝင်ဘာလ20ရက်တရနီမှာမြို့ထားကနေတဲဆိုလာဆိုဖရိုက်တီလို့မြို့ခန့်တီကပရပါရီတဲဆိုလာပရိနောက်မှာသူရူတိဆိုတဲမတဲရွန်တီကိုပူပေါင်းလာခဲ့ရလို့သိရပါရီဆိုင်ကောင်စီဒေသတီတဲမဆုတ်ခွန်နိုဝင်ဘာလ20ရက်နေ့ကခါစီမဲလီယာယုံကိုမိတိုက်ခါပရိကေဆိုင်ကောင်စီလီတဲကလီမရူဒီကိုဘုံကရခါရဲ့တော်နဲ့အင်တချိုမိလောက်ခါရီလို့ဒီသားခန့်တယောက်ကပရပါရီတာကုံမှုမှာနိုဝင်ဘာလစီချယာနေနဲ့စီကိုရနီနရာတော်မှာစာကခါငါကအမရောက်တဲကလာနာကရီနဲ့ပိုက်ခဲခါရီရဲ့ပရွန်ဝိုက်တွဲလီနဲ့လီဘုံကရတိုက်ခိုက်ခါရဲ့တော်နဲ့ကဲဘိုင်ရဲကိုသင်တွေးခေါ်ဆောင်ရွှေတော်ရခေစာနာကအင်စီဆောင်လောက်နဲ့တင်တော်မူကိုကြောင့်မိလောက်ခါပရိရေကဲဘောစားပင်ရူမာလီလာနာဂရီကြီးကြလို့ထိခိုက်ပြစီခါဆိုတီရှိရေလို့သူကပရပါရီလာနာဂရီကြီးစားကြလို့မမတယောက်နဲ့ယောက်ျားတယောက်တင်ရာလခပနာစိုက်ကောက်စီတဲကတနေနဲ့ပိုက်ခါလို့လီတောင်ကုံရူမာဇီဂရီယနာမှာနေထိုင်ရယောက်ျားတယောက်တီဆုံခါရီလို့ဆိုပါရီတောင်ကုံမှုထိမှာပိမိနီရီဒီသားခဲ့တီကိုလီအာရာခတဲတော်ကကီထုတ်ပြီလို့ရှိနေပရိကေရူထားမှာပိမိနီရီလူတီကိုလီအာရာခတဲတော်ကနေဆဲရာကိုပို့ဆောင်ပြီးနေရလို့တောင်ကုံမှုထိမှာပိမိနီစော်ကနေထော်ပြီးလွှဲမရောက်လာရီလူတယောက်ကနရင်းစရာကိုပြောပါရီဆိုင်ကောင်စီစော်တောင်ကုံမှုရခရီးဆိုင်တဲမတဲရွန်တရတော်ကာကွန်စခဲတီကိုမြို့ပဲလီမှာခရီးဆိုင်ထားခါကြီးလေးလာရှိမှာပဲမရောက်တောင်အမရောက်တဲ့တောင်ကုံတကသူထီကလာနာခရီးတဲ့တာကသူအလွင်တောင်ကုံမအီကလင်ဘီကဥထွဲလိုက်ရပါတောင်လာနာခရီးတဲ့ဇီဂိုင်းတောင်လာနာဂရီတဲသေးခဲတောင်ဖရာလာနာဂရီတဲရူကိုလာလွဲဆုံရှုံခါရာပြပြဖိုက်ပါရီတောင်ကုန်မှုမှာနောက်ဆုံးလာကျင်ဖရိုက်ကယ်ရီစာကခါငါနဲ့လာအုတ်ကန်ခရီမနယ်တဲရွန်ခါမာရာငါလီလီနဲ့ခါမာရာသုံးလီခရောက်ရူမှာအွန်အာဖရီတွန်ထာပရီရီအာရာခတက်တိုအီထိုးဆိုင်ကိုခုခန့်ဖို့ပြောင်းဆောင်နေရလို့သိရပါရီနောက်တော့ပုကတော့ခါအာရာခတက်တိုအီဆိုဂေါ်မှုနီမရောက်ခါကကြောင်တော်ရောမှာယာယီအထိုင်ရှာထားရိဆိုင်ကောင်စီစခင်းကိုညာကနူဝံဘာလ20နဲ့တရနီညာစာပိုင်းမှာသင်ပိုက်လိုက်ရီလို့ဒေတာတော်ကဆိုင်ရီတတော်မိုက်တယောက်ကပြောပါရီကြောင်တော်ရောမှာအာရာခတက်တိုအီနဲ့ဆိုင်ကောက်စီတဲရောတိုက်ပွေးပရောနေတဲ့ဖိုက်ပေါ်ဟာပရီကြီးဆိုင်ကောက်စီတဲဆိုကြောင်တော်ကနေဇီကုံးရောကိုတဲနောက်ဆုတ်လဟပြဖိုက်ပနာကြောင်တော်ကိုအီအီကားရာလဟပြဖိုက်ရီလို့သူကဆိုပါရီလာရှိမှာတိုက်ပွေးစောပနေတောင်ကြီးတော်နောက်ကရောကြောင်းတော်ရောအနာမှာစာလို့ဖိုက်ပေါ်နေရလို့သိရပါရီတိုက်ပွေးဖိုက်ပေါ်ခရရဲ့ရှင်တော်မှာလာနာဂရိကြီးစာကြလို့ကြောင်းတော်ရောကအသားလေးစီရီဒေါ်ညူညူမှာအမင်းတီဆုံခါပရိကြီးသူ့မလေးခတောင်းမှာတင်ရလာလာဟရီလို့ယောတတော်မိုက်ကစာပြောပါရီစိုက်ကောက်စီရီတဲကလီတိုက်ပွေးဖိုက်နေရနေရာကိုအမရာဂရိတီနဲ့ပိုက်ခဲပနာစိုက်ကူပိခါကီလီအေအေကကြောင်းတော်ရောကိုသိမ့်ပိုက်ပနာကျန်နီတီရီဆိုင်ကောင်တီနဲ့စခန့်တီကိုစာလူထိုးဆိုင်ဆောင်တိုက်ခိုက်နေရလို့သိရပါရီအရာတော်ပုကတော့ခါရီဘရွန်ပိုင်နာကျူကျော်စောကောင်ဖင်းစီခင်ထားတာရီဘွန်ဂလာနိုင်ငံသားငါဖင်းသမတီကိုပရင်လူလွေပောင်ပီပူရီနောက်ကျန်နီခါရီငါဖဲရီလောင်စီငါစီရတီကခနိုင်စီကိုနိုဝဘာလာနစီရာနင်းကခါဘွန်ဂလာနီခါဆောင်တဲဘောက်ကိုပရင်လူလွေပောင်ပီရဲလိုက်ရီလို့အာရာခတက်တိုအီအီကတတော်ထုတ်ပြန်ပါရီပရိခရီနိုဝံဘာလာငါရာနင်ကအာရာခရီပိုင်နာထီကိုကျူကျော်ဝံရောက်ပနာငါခုဖဲနေရီဘွန်ဂလာဖာကငါဖဲလောက်အစီခရောက်စီလောက်ကို
အာရာခတက်တော့ကန့်ခရီဆောင်လွန်ခရီတက်ဖို့ဝတီကဒုက္ခရရတော့နဲ့ငါဖဲရီလောင်စီငါစီနဲ့တူဘင်္ဂလားနိုင်ငံသားရီလုတာအယောင်နှစီကိုဖဲစီခါစော်ဖိုက်ပါရီငါဖဲလောင်စီငါစီအထက်မှာစာတက်ထားရီလောင်နှစီနဲ့စာမပါရီလောင်စီသုံးစီပောင်ဝရီလို့တီးရပါရီဖဲစီခင်ခါရရီငါဖဲသမအယောင်နှစီကိုနရာကရာထင်းသိမ်းထားပြီနိုဘာလာခနိုင်ရနီမှာမင်္ဂလာနေခရဆောင်တဲလာထီကိုကောင်းမွန်စွာပရင်လို့အဲနဲ့ခရီလို့တီးရပါရီယောနောင်းနိုဘာလာနစီရာနီမှာငါဖဲရီလောင်ခနိုင်စီကိုထဲလူလွေပောင်ပီရခပနာကျန်နီသီးရီငါဖဲလောင်ရှိုက်စီကိုလီလွန်ခရီအာမခင်ရှာရှိရီအချိန်မှာစာလူလွေပောင်ပီရလာဖို့လို့ထုတ်ပြန်ရှာမှာဖော်ပြထားပါရီအာရာခတက်တော်စောမင်္ဂလာအစူရာနဲ့နဖားမြေစေရီတာကိစ္စရဲတီမှာပူပေါင်းဆောင်ရောစောအယွန်ထားပူလို့အကောက်လာစီဖို့ရီရီပရိရေရခိုင်ရီဘရံကိုကျွကြုံဝါရောင်းငါဖဲရီဘင်္ဂလာငါဖဲသမတိကိုတခုပရိုက်တင်လေးပိစောမရှိပြီးရှာရှော့ပရင်လွေပိခါစောပရိုက်တီလူလေးထုတ်ပြန်ချာမှာဖော်ပြထားပါရီယွန်ဘရံအာရာခတက်တော်အနေနဲ့အာရာခရီဘရံမှာအကရင်ကရင်ငါခုဖဲနေကြရီဘင်္ဂလာနိုင်ငံသားရီလုတာတီဤမိသားစုစားဝဲနေရီအကျဲတီတီကိုထောက်ထားငင်းညမှုနဲ့တူသားညာပိခါစောဖရိုက်တီလိုလေးဖော်ပြထားခါပါရီအရာတော်ပုကတော့ခါတိုက်ပွေးတစ်ခုလေးဖရိုက်စောမရှိရီတောင်ကုန်မှုနေကရှွန်ရော်တော်တော်ကိုဇိုင်းကောင်စီကနိုဝင်ဘာလစီကိုရာနီမူထားစီနာရီလောက်ကခါဂျေတိုက်လီနဲ့ဘုံလာခရီခါရီရဲ့တော်နဲ့အသားစီနိုင်ကျော်ရီမမရှိနေရောက်ပါဝန်လေးရောက်တည်ဆောင်ခါရီလို့တတော်ရှိပါရီတည်ဆောင်လာရီလူဒီကတော့ခါတောင်ကုန်မှုနေတောင်ရှိခိုင်ကျေတော်ကအသားစီသုံးနိုင်အရီမာပပအေခေအသားစီလေးနိုင်အရီမာဒီစီမီအသားနှစီနေငါနိုင်အရီမာရွှေရီဝဝနဲ့အသားနှစီနေရှိုက်နိုင်အရီကိုရင်ကိုရိုဖိုက်ခဲ့ပါရီတေရာလာရီလူတီကတော့ခါအသားနှစီနေငါနိုင်အရီမာနီလာထွေအသားခနိုင်စီနေခေါနိုင်အရီဥပါရှိုက်အသားသုံးစီနေသုံးနိုင်အရီဥဆောင်ကိုဦးနဲ့အသားခနိုင်စီနေသုံးနိုင်အရီဥတင်အီရိုဖိုက်ခဲ့ပါရီဆိုင်ကောက်စီစောဒေတာခဲပြည်သူတီနေထိုင်ရေအိမ်တီစာသွန်ကြောင့်တီနဲ့သာသနာဆောင်တီကိုရီရီချာရှိရှိပုံကရီတိုက်ခိုက်ဆိုတီရှိနေရေလို့တောင်ကုန်းဒေတာခဲအမျိုးသားတယောက်ကနရီဇရာကိုပရပါရီအဂူရာပိုက်တော့မှဆိုင်ကောက်စီလာနာကရောင်တောင်ကုန်းဒေတာခဲပြည်သူဆေးရောက်ထားမနီထိခိုက်တရာခရီလို့နရီဇရာကစုံစဲတီရှိရပါရီရခိုင်တိုက်ပွေးတနိုင်တာကာလာတော့မှဆိုင်ကောက်စီနဲ့ပေါင်ပါအဖွေစီတချို့ကောင်ပရီသူအရောက်ခနိုင်ရာရောအထီးတီဆောင်ခါရရီလို့ HTCO ကထုတ်ပြန်ထားပါရီအရာတော်ပုကတော့ခါအဲကိုစိုက်ကူလာရီရင်ထဲမှာလွန်ခွန်ရီယူရီစိုက်ကောက်စီတဲ့ဝေးတိုက်ခိုက်ခင်ခါရရီရတော်နဲ့စိုက်သားကိုရောက်တီဆောင်လာပနာဆေးရောက်လောက်တင်ရလာလားရီလို့တီးရပါရီမကွေးတိုင်းငဖေးမှုနီကဂိုဂရီကြီးရော်ရဲ့ရှိဖမီတာတထောင်လောက်ပေါ်မှာအော်အားလေးစီလောက်ပါရီရင်သူစိုက်ကောက်စီစိုက်ကောင်းကိုလူထုတော်လင်ရေးမဟာမိတ်အောင်အားစုပီအာရီမကွေးကနိုအော်ဘာလာနစီရာနီညာစဘာလေးနာရီလောက်မှာခွန်ခိုတိုက်ခိုက်ခါရီရတော်နင်းစိုက်ကောင်စီဘာကအခုပိုင်အကြားဆုံးတီရှိခါစော်ဖရိုက်တီလို့ဆိုပါရီပီအာရီမကွေးပရင်ခါရီတာဝန်ခင်ပရော့ဆော်ကအော်ဟုတ်ကဲ့ခင်ဗျာဒီမနေ့ကတော့ဟိုအမ်ဘက်ကိုဟိုစစ်ကူသွားမဲ့ရင်တန်းအန်တက်လာတာရှိတယ်ကျွန်တော်ဒီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ဖို့ဆိုပြီးတော့အာစောင့်နေခဲ့တယ်ပေါ့နော်ဒါပေမဲ့အာကားဒီမှာအကြမ်းမပါတဲ့အတွက်ကျွန်တော်တို့ဒီ control mic တွေကအလုံးမလို့တော့ကျွန်တော်တို့ mic ဆွဲတိုက်ခိုက်လို့အာမရခဲ့ဘူးပေါ့နော်အဲ့ဒါနဲ့ဒီကားတွေအလွန်သွားတဲ့အချိန်မှာဒီလုံချုံကြီးယူတဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကားပြစ်လို့အာကြံခဲ့တဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့အင်အား40လောက်နဲ့အာတက်လာတဲ့အချိန်မှာကျွန်တော်တို့ခြုံခုံပြီးတော့ဟိုတိုက်ခိုက်ခဲ့တာခင်ဗျာဟုတ်နဖာတီတွေးတိုက်ပွဲဖိုက်ပွဲရရှင်စောစင်ငါမနီလောက်ကရာမောခါဘရီရေတူဆိုင်ကောင်စီဖာကတဲဂရီဘရီဆောင်းအပါဝွန်တဲဖွေးဝွန်ကိုရောက်တီဆုံခါစောကိုတိုက်ပွဲတော့မှာမောတွေ့ခါရပါနာဆေယောက်လောက်တင်ရလာဟာရီလို့မရီဘရွန်တတော်ပီပူစောတီရာတီရီလို့ဆိုပါရီယောဆိုင်ကောင်စီဆိုင်ကောင်စောမာဆာခါကူတုံညာငါလာအောက်ခင်တဲတီနဲ့ပေါ်တာဆွေခင်အားရီတောင်တင်းဆောင်းတဲဖွေးဝွန်ဒီပူပေါင်းထားရီဆိုင်ကောင်ဖိုက်ရီလို့တီရပါရီရှိဆိုင်ရီအလာလာနဲ့ပေသေးပြီကလေးပရင်ကရီတာဝန်ခင်ကတိုက်ပွေးကတော့ခါဂရုကဂရုကရှိနေပါနာခဲပြီကလေးကျွန်တော်တို့လှူချဖို့တော့ခါရှိနေပါရီလို့ပြောဆိုခါပါရီပဒင်းအဲလေးပိုင်ထင်ချိုရီဆို
လူထုတော်လှန်ရေးမဟာမိတ်အောင်အားစုပီအာရီမကွေးကရှာမဲထားရီစိုင်းရီရီမဲရှာဤရှီပရီလှူရှာမှုဖိုက်ပရီကရွန်ကားနီတဆွန်ကြေပရန်ရီစိုင်းဆောင်ရီတီကိုဖော်ဆောင်လာဖို့လို့တတော်ထုတ်ပြန်ရှာမှာဖော်ပြထားပါရီဒီနေ့တော့နောက်ဆုံးရရှိထားရီတတော်တီကိုထုတ်လွှင့်ပြီးခါဆိုပါနရီစရာကထုတ်လွှင့်ရီရီဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြီအကျွဲဦးရေဒီယိုအစီအစဉ်ကိုအပဲစိန်တလွန်လာဘုတ်တော်ဟုနဲ့ဒေါက်ရနီညာစဘာရှိုင်းနာရီရဲ့ရှိန်မှာထုတ်လွှင့်ပြီးနေသောဖရိုက်ဘီကေတလောက်ကနေနီမှာတော့ခါမူတပါခနိုင်နာရီမှာထုတ်လွှင့်ပြီးနေသောဖရိုက်ပါရီတလောက်ကနေနီထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တီတောင်းဆိုထားရီတီခရတီအထေကတဘုတ်ကိုရီရှိပြီးကေထုတ်လွှင့်ပြီးနေမှာရီယောနေကိုတောင်းဆိုချာရီတီခရကိုနရီစရာတီဝီနယူးရှယ်ဘောက်စ်မှာမက်ဆေ့ချ်ပို့ကနာတောင်းဆိုနိုင်မှာရီနာတော့တောင်းဆိုခါခဲ့တီပရိသတ်တီအလိုကိုစိန်နဖရာကျဲမှာရှင်းသာခဲ့ပါစီလို့အကျွဲရိုးနရီစရာဝိုင်းတော်အတာတီကစူးမွေကောင်တောက်ပြလိုက်ပါရီ